တမောဝါနေမှပြီးတော့ယူသွားတဲ့လူလည်းရှိတော့မဟုတ်ဘူးအဲ့လိုမရှိဘူးကိုချက်ပါပြီပါတော့ကိုချက်အေးစမ်းမဘလော့ရိုက်တာဗျာဒီနေ့ကလာပါမင်းလို့လဲဆိုတော့ဟိုတနေ့ကဗျာကျွန်တော်တို့ခေါက်တဲ့တို့တွေဝေးရမှာလားကိုချက်အေးလေကျွန်တော်အခန်းထဲမှာစပွဲပေါ်မှာဗျာခေါက်တဲ့တို့တွေကိုတောင်မောင်တင်တော့ထုံဆိုစီပြီးတော့တောင်းရပြီးတော့ကျွန်တော် page မှာတင်လိုက်တာဗျာအဲ့ဒါဟိုလူတွေကတော်တော်စိတ်ဝင်စားပြီးတော့ comment တွေတော်တော်လာပေးကြတယ်အေးငါတွေ့တယ်လေအေးအဓိကဗျာပေးတာများဆိုတော့မှသူကောင်းပါလေးတွေများတယ်အဲ့ဒါဆိုကျွန်တော် caption ရဗျာဟာပါတော့baby ကြိုက်တဲ့ခေါက်တဲ့တို့တွေတုံးဝယူလာပြီဆိုပြီးအဲ့လိုပေးလိုက်တော့ကောင်မလေးရာအများစုကသူတို့ရဲ့ကျွန်တော်တို့ကချစ်သူကောင်လေးတမောသားတွေသူတို့ mention ခေါ်တာပေါ့ကိုတတိတော်လည်းယူလာပါတယ်စသဖြင့်ပေါ့အများကြီးအဲ့ပြောချင်တာဒီမှာကျွန်တော်ဒီဗီဒီယိုလုပ်တာကျွန်တော်တမောသားကြီးမှာဗျာဒီတမောသားတွေကိုဒီခေါက်ဆွဲလုပ်တွေပေါ့ဘယ်လိုမျိုးဝေးတာလဲဝေးသူဘယ်လိုမျိုးပေးရလဲပေါ့နော်အဲ့ဒါကိုချက်ရှင်းပြပြီးတော့သူတို့မသိရလေသိရအောင်မသိရလူတွေသိအောင်ဆိုတော့ပြောပြရတော့မှာပေါ့လေပြောလိုက်ပါတော့အခုဒီမှာတော့တို့များသောအားဖြင့် line တွေကတော့ကွာတို့ဟိုတကြီးတွေမှာမူတည်တာပဲဒီမှာတကြီးတွေကိုမှမူတည်တယ်ခိုးတဲ့တကြီးဆိုလို့ရှိရင်အထုပ်နဲသွားမယ်အခုတော့တကြီးကတော့ပုံမှန်ထဲမှာရှိတယ်ကွာသူကတပွိုင်းကိုအထုပ်30ပေးတယ်အထုပ်30ဆိုတော့ဟိုအထုပ်30ဆိုပေမဲ့ backup တော့ရှိသေးတယ်ကွာအခက်မသိလို့ဟိုမလောက်မငါဟို crew တွေကနည်းနည်းလေးထပ်လိုချင်တယ်ပါလားဆိုရင်engage ထားဖို့အတွက်ကိုရှိတယ်ဒါပေမဲ့အခုသူ့ရဲ့ order အရအထုပ်30တပိုင်းပေးထားတယ်ဒါပေမဲ့အခုဟိုကိုစင်အောင်တို့လိုမျိုးဟို duty 12 တွေပါတယ်ဆိုလို့ရှိရင်သူတို့ကတစ်လဟိုအထုပ်30ကိုမှသူကတရက်တစ်ထုပ်နှုံးနဲ့ပေးတဲ့သဘောရှိတယ်ကွာသူတို့ကြတော့လိုချင်ရင်သူတို့ကအများအား request ရှိအကောကတက်တောင်းရတာပေါ့ကိုဟိုင်းထက်တောင်းသူတို့ duty မှာ duty area duty officer လို့ထက်တောင်းလို့ရအဲ့လိုလေးရှိဒီဘွားကြီးကြတော့ကျွန်တော်တို့ဒီမားကြတော့ကျွန်တော်တို့ဒီ Brazil သွားတဲ့ model ဆိုရင်ဗျာဒီသိရမလားသွား45ရဲ့အပြန်45ရဲ့3လနီးပါးတော့ဆိုတော့အဲဒီသွားတဲ့ခါကျတော့ကျွန်တော်တို့15ရက်30ပေးလိုက်တယ်ပြီးတော့ပြီးပြန်ရောက်တဲ့အထိဟို3လဆို3လစာပေါ့နော်15တော့30လို့ခါတော့ပေးလိုက်တာအေးပေါ့အဲ့ဒါမှကျွန်တော်တို့ကဗျာဒီတည်တဲ့အတိုင်းပဲကိုရီးယားကြိုက်တဲ့လူတွေရှိတယ်မရှိဖြစ်ဒါကိုချက်ဟိုဟာဘယ်လိုခေါ်လဲတာဝန်ရပေးလိုက်တာပေါ့ချိုးကြတော့ဟိုအရန်ကြိုက်တဲ့လူရှိတယ်ဆိုတော့မလောက်ဘူးလေမလောက်ရင်ကိုချက်သွန်းလာပြောလို့ရတယ်ပိုလဲဒီလိုမျိုးပိုပေးရဲ့ကိုချက်လို့လို့ရှိရင်တော့တောင်းပြီးတော့ထပ်ပို့ပြီးတော့စားကြတယ်ချိုးကြမရောနေတိုင်းစားရလူတွေရှိတယ်ဟိုကျွန်တော်တို့ကတော့ဝိုက်ကြီးဆိုရင်အရန်ကြိုက်တယ်အရန်စားကိုချက်တွေ့ရဆိုတော့မလောက်တဲ့အခါကျရင်အဲ့လိုမျိုးတောင်းတယ်ဒါမှမဟုတ်ချုပ်ကြတော့ရမ်းမကြိုက်ဘူးကျွန်တော်တို့သိမစားသေးဘူးနည်းနည်းပဲစားတယ်အဲ့လိုကြတော့expire နည်းနည်းဝေးတာတွေပါလေဆိုရင်ကိုပြန်မဲ့လာတယ်နည်းနည်းဝေးရဆိုရင်အခုဆိုဗျာကိုချက်ပေးရမှာဒီ2026ဒီ2လပိုင်း3လပိုင်းအဲ့ဒါထိပါပါသေးတယ်အဲ့တော့အဲ့လိုမျိုးလေးဆိုကျွန်တော်တို့ကတိတ်ပြီးတော့အိမ်ကိုနည်းယူသွားရပါဒါပေမဲ့ဟိုချို့ကြတော့လည်းတည်ရတိုင်းပဲဟိုကိုလာတွေကမဟုတ်ပဲနဲ့ကြိုက်ပြီးတော့ထပ်ဝယ်ရတဲ့လူတွေရှိတယ်ဗျဆိုတော့ကျွန်တော်ရန်ကုန်ဝင်တဲ့ဒီ expo ဒီဝင်တဲ့ဟာတွေကဒီလိုကောင်းတယ်ဒီစာလုံးတို့ကိုရီးယားတို့မှာဟိုဝင်တဲ့ quality ကပိုကောင်းတယ်တဲ့ဒီတော့သူ့နိုင်ငံကဟာတွေကတော့ပိုကောင်းတာဟောဒီကြွားဟာတွေကျတော့ဒီချုပ်ကြတော့တရုတ်ကဝင်တာလည်းရှိမယ်ထိုင်းအောင်ဝင်တာလည်းရှိထိုင်းအောင်ဝင်တာကျတော့စိုးပေါ့နော်ဒါပေမဲ့တရုတ်ကဝင်တဲ့ဟာတွေတိတ်ရတာကောင်းခေါက်ဆွဲသားတိတ်မကောင်းအဲ့တော့ချုပ်တမောသားရဲ့ကျတော့လေဒီကိုလာတွေကအပြင်ဟိုမှာဒီကြိုက်လို့ဆိုပြီးတော့ private order သိမလားကိုချက်တော့တစ်ခါရဲလာမေးခံမှာပါဒီကိုရကုတ်ကဘယ်လိုမျိုးလဲပါညာလာပြီးလာမေးပြီးတော့ထားလိုက်ကြီးတွေဝယ်သွားရတယ်လို့ရှိတယ်ပေါ့နော်အဲ့တော့ဆိုတော့ကျွန်တော်ဒီဗီဒီယိုမှာတော့ကျွန်တော်တို့ဒီခေါက်ဆွဲတွေရအောင်နော်ဒီတမောကမှာပြီးတော့ကြည်လာတယ်ပေါ့နော်ဒါမို့လေမင်းကမတ်စတူရီကနေမြေတော့နိုင်လာတာမင်းဖြစ်နိုင်တယ်နော်ကိုရာနဲ့ဘလိုနဲ့ယူရတော့မတော့ကိုတို့ဝေတာလေခုနကမင်းတို့ပြောသလိုဟိုပါလေဟိုအထုပ်30မလောက်လို့ရှိရင်ဟိုထပ်ပေးလို့ရအောင်ဘက်ကတ်တော့ထားတယ်ဆန်တိုင်းကြလို့ရှိရင်တို့လည်းစားခြင်းနဲ့တကြီးတို့အတွက်ကြတယ်တို့ကြောက်ယူမထားဘူးလေကာကျူးတွေကြတော့မင်းအနေနဲ့ဟိုရှင်းလာမယ်ရှိတာဆိုမီနူးနဲ့ရှိတာတို့ကအဲ့လိုတို့ကင်ဘက်နဲ့ရှင်းလာမယ်အဲ့လိုမျိုးအတွဲစက်အနေနဲ့စားကြတာဟုတ်အဲ့ဒီခါကျလို့ရှိရင်လည်းအခုလိုစက်ချုပ်ဆိုရင်သူကအရင်ကြိုက်တယ်အဲ့တော့တကြောင်မို့ငါတို့ကအများနဲ့ဘက်ကတ်ထားရတယ်ဒါပေမဲ့သူတို့မကြိုက်ဘူးဆိုလို့ရှိရင်ငါတို့ကတိန်းထားတဲ့ဟာအနည်းဆုံးတော့ဘက်ကတ်က4-5ဘောက်လောက်တော့ထားရတယ်ပေါ့အဲ့တော့သူတို့ကကာကြီးတွေကမစားဘူးဆိုလို့ရှိရင်င
နောက်တစ်ဝိုင်းလေသွားတဲ့သဘောရှိတယ်ကွာနောက်တစ်ဝိုင်းလေလို့ရှိရင်ထပ်ပြီးတဲ့အခါကျရင်ငါတို့ကကျတော့အဲ့လိုမျိုးနည်းနည်းလေးဟိုပေါ့နော်အဲ့လို expire နီးတဲ့ဟာနဲ့ expire ဝေးတဲ့ဟာနဲ့ငါတို့အဲ့လိုမျိုးရောဆက်ပြီးဒါကြောင့်မင်းတို့ကပြောလေဟို expire နီးတဲ့ဟာတွေအရင်စားကြပါပါငါမပြောလိုက်ဘူး မြားလေပေါ့ဒါကတော့ဒီ permission ရတဲ့ဟာကိုနီးစက်ရလေးအရင်ဆုံးတုံးရတော့ဒါရှိတော့အဲ့တော့ဒီမှာဒီဗီဒီယိုမှာဆိုရင်အဓိကစနာပြစနာအဲ့တဘောဝါနေမှာပြီးတော့ယူသွားတဲ့လူတွေရှိတော့မဟုတ်ဘူးအဲ့လိုမရှိဘူးကိုချက်ပါပြီးပါတော့ကိုထင်းနေမှာ အဲ့လိုပြောတာဆိုတော့ဒါကိစ္စပါကိုကိစ္စကိစ္စကြတော့အဲ့လိုပေါ့နော်ကိုရာတွေကနေအဲ့လိုမျိုးအိတ်ဆက်ဝေးတာချင်းလူတို့လည်းထားပေးခဲ့တာဟုတ်တော့ဒါချင်းတဲ့လူဆိုတော့ချင်းတဲ့လူတွေကြတော့လေအဲ့လိုမျိုးဆိုရင်ကိုချက်တော့မပေးတော့ဘူးเนาะဒီမှာကြတော့ကျွန်တော်ဆိုချင်တာဗျာကျွန်တော်တို့အခုဆိုရင်အထွက်ဘယ်လိုတော့စပြန်ပေးတာပေါ့ကာကိုလုံတင်ပို့ဒေရှာချင်းပို့ရောက်ပြီးပြန်ထွက်ပြီးဆိုရင်ပုံမှန်ပေးနေကြမှာလားဒါပေမဲ့အဲ့လိုမျိုးချင်းတာချင်းရှိရဲဆိုရင်ကြတော့သူတို့အတွက်ဆိုရင်မပေးတော့လေဒီမှာလို့ရှိတယ်အဲ့တော့နောက်လူတွေလည်းစိုးရင်ကြမလို့လေကိုချက်တို့ကမပေးဘူးဗျာနောက်လူတွေနောက်လူကိစ္စလေနောက်လူကိစ္စဆိုတာတခြားဟိုမြန်လည်းပဲပြောတာမဟုတ်လေဘာလဲဆိုတော့အခုငါတို့ပေးလိုက်တာနင်တို့အတွက်ပဲလေနင်တို့အတွက်ပဲအမှန်တကယ်ဟိုယူသွားတာမယူသွားတာကိစ္စသိမလားယူသွားလို့ရတယ်ဘာလဲဆိုတော့အခုဒီချာချင်းပို့ဖြစ်သွားလို့ရှိရင်ကမ်တင်လို့နင်တို့ crew chain လို့ဖြစ်ရင်ပြန်ပြီးဆိုရင်ပြန်ပြီးလေအဲ့တော့ provision အစ်စ်ကတင်ပြီတကယ်တင်ပြီအစ်စ်တင်ပြီဖြစ်တဲ့အတွက်ကြောင့်နောက်တဲ့ခောက်ဆွဲတွေကထပ်လာမှာပဲလေအဲ့တော့နောက်လူသစ်တွေအတွက်ကနောက်ခောက်ဆွဲရရှိပြီလားအဲ့လိုမျိုးအဲ့ဒါလေးအဲ့တော့ဒီနောက်လူကူစားတွေရတယ်လေပဲ့ပါသွားတယ်မရှိဘူးသူနောက် provision လာမယ်ဒီကတော့မသိဘူးဒူဒီဝင်ပြီးရင်ထွက်ဒီတော့မှာဘိုက်စားစားပြီးတော့တော့တထုံနှစ်ထုံအခါဘက်ကက်ဒါဆိုအဲ့ဒါလည်းပြန်ထွက်တဲ့အချိန်မှာငါ့ကိုဝေးတာဆိုတော့ဆောင်းဆိုတော့ကျွန်တော်ဂျားထဲမှာတထုံနှစ်ထုံလေးထုံတော့သူတို့ထားရတော့ကောင်းတော့ဒီတိုင်းမှာပြီးတော့ဆောင်းဒါကိုစစ်တနာပေါ့ဒါကိုစစ်တနာပေါ့ပုံတယ်ဝတ်တယ်ဟုတ်တယ်ဟိုလေဒါပေမဲ့လည်းအဲ့လိုမျိုးကြိုက်တတ်တဲ့လူရှိလို့ရှိရင်လည်းတော်တော်များများချက်ကြီးလဲနားလည်ပါတယ်အခုကြီးကျွန်တော်ဟိုမပါလာလို့ဟိုခန်းထဲမှာလည်းမရှိတော့လို့ဗျာကျွန်တော်စားနေတယ်ဆိုတော့ဘယ်သူမှလည်းဝူးရှူသွားတော့မလုပ်ပါဘူးတင်းပါတော့ကျင်းတော့ဟမ်ပေးချင်အောင်ပြောတာပေးချင်အောင်ပြောတာခံချင်အောင်ပြောခံချင်အောင်ပြောတယ်ခံချင်အောင်ပြောနေခေရဆိုthank you ပါဒီဗီဒီယိုကတော့ကျွန်တော်ဆွမ်းနာပြောလို့ပဲဒီတုံးသားကြီးရှားတဲ့ခောက်ဆွဲတို့တွေကသူတို့ရဲ့ကိုလာဝေစုတွေလေးပါတယ်လို့ဒီအိမ်ကိုပြန်သွားရတာတွေကဒီ private ကြိုက်လို့သူများနိုင်ငံရဲ့ quality ကိုကြိုက်လို့ဝယ်သွားလဲရတာပေါ့နော်ပြီးတော့အဲ့လိုမျိုးယူရတယ်ရှိတော့နောက်တစ်ခုကတော့သူကိစ္စနဲ့ဒီကိစ္စနဲ့ဒီကိစ္စနိုင်ငံရေးပါမဟုတ်ဘူးလေထားခဲ့ပေးမယ်ဆိုရင်ခောက်ဒီခောက်ဆွဲတွေလည်းဟို expire date ကလည်းဟိုအရန်ဝေးတဲ့ထဲမှာမပါဘူးလုံဆုံးမှဘယ်လောက်3-4လပဲရှိတယ်နော်အဲ့လောက်ပဲရှိပါဘူးဒီစားလာပဲဒီနီးစရာလောက်လေးလောက်ပဲပေါ့နော်အရန်ဝေးရကြတော့လေကြိုက်တဲ့လူကြရရှိမှာခြံခဲ့လို့ရှိရင်လည်း expire ကြီးခြံခဲ့လို့ရှိရင်လည်းစေတနာအမားဖြစ်နေဦးဟုတ်တယ်သူကြကိုတက်ကိုလိုက်ထားခဲ့တယ်အဲ့ကိုသူတို့တချို့ကြတော့လည်းအဲ့လိုမျိုးမယူသွားဘူးမယူသွားဘဲနဲ့ဟိုဘိုးတို့ရှိကိုလာပေးတဲ့လူတွေရှိကျွန်တော်တို့ဟိုဘာလို့စင်ပြေလေဟိုအမုတ်ကလေးတွေဆိုလဲတခြားဟင်းနဲ့နေပါယူဘူးယူကနေပါလောက်လိုက်လို့ရတယ်ခောက်ဆွဲဆိုလဲဘာညာကွာကြော်မလားဘာညာအဲ့လိုမျိုးခောက်ဆွဲရတာရေးကြည့်ရနော်ရေးကြည့်ဘာလဲဆိုတော့နင်တို့တောက်ရင်ပြီးတဲ့လူတွေအတွက်ရေးကြည့်တယ်ဒီကတော့လာပြုတ်ကြီးပဲရိုးလာရင်ကြော်စားကြော်လို့ပါဘယ်ကတော့ကြော်မလဲဆိုတာတော့နော်ကဲအဲ့ဆိုကျေးဇူးပါရဲ့ဒီမဲ့ဒီမှာကဲပါဗျာဟောဒါဘက်ကလေးပုံမှန်အနည်းဆုံးတော့6ပေါက်10ပေါက်လို့ရှိတယ်အခရီးဝယ်ပြီးသွားတဲ့အပြင်ဒါ expire ဝေးတယ်2026အဓိကကျေးဇူးပါဘောဒီမှာတင်တာမင်းလူချင်းလာဝင်ယူရလို့ရတကယ်ကြီးတပေါက်တော့ယူရလို့ရဟုတ်ဘီယာတစ်ဖာတော့ပေးရမယ်